စကိုင်းတိုင်းမုံရွာမြို့ဥဝင်ဘိုးဘိုင်းတာအနီးမှာရှိတဲ့အာနာသိန်းစစ်ကောင်စီတပ်ရဲ့စစ်ဆေးဂိတ်တစ်ခုကိုဒီကနေ့စက်တင်ဘာလ9ရက်နေ့မနက်အစောပိုင်းကမိုင်းခွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီးနောက်ထပ်2ဦးလည်းသေမသေအတိအကျမသိရပေမဲ့အ ਨੇ စုံတော့တရားအပြင်းထန်ရနိုင်တယ်လို့တမ်နီအဖွဲ့သားများရဲ့ခေါင်းဆောင်ကအတည်ပြုပါတယ်။နောက်တော့သူအိုင်းလာအမိပြနေတဲ့တယောက်ကတော့တရားစီဖြစ်သွားတယ်။ချက်တဲ့နှစ်ယောက်ကတော့တရားပြင်းထန်ရမလားပြင်းထန်တော့ဒီကြောင့်ဖြစ်အောင်တယောက်ကတော့ဒီကြောင့်ဖြစ်သွားတာ။တယောက်ကအမိကဆုံးနေတဲ့တယောက်ကတော့လို့ဆိုတော့တယောက်တရားတော့ရနိုင်မှာပေါ့ဆိုတော့ဒီလိုကျွန်တော်လဲတာတော့လူသားလူလန်နေတဲ့အဲ့ဒီစစ်စေးဂိတ်ကိုမနက်9နာရီခွဲလောက်မှာပြတ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ပြီးတမ်နီအဖွဲ့သားတွေအနေနဲ့နောက်ထပ်လဲစစ်ကောင်စီရဲ့ဒေါက်တိုင်တွေကိုတိုက်ခိုက်သွားမှာဖြစ်တယ်လို့ဆိုပါရတယ်။ဒါကတိုက်ခတ်ထားတဲ့ဟာတွေကိုရှိသေးတယ်ကကျွန်တော်တိုက်ခတ်ထားပြီးတော့ထုတ်မရတယ်။ဒါကတော့ကျွန်တော်ကဟိုလိုဆိုရင်နေရာတိုင်းကသူတို့လိုရတဲ့ပုံစံရောနောက်ပြီးအဲ့ဒီနေရာကဟိုလိုဆိုအသွားလာလို့ဒီလိုသွားလာလဲနေတယ်ပြီးတော့မနက်ခင်းနဲ့မနက်ခင်းပိုင်းဆိုတော့အသွားလာလဲနေလို့ကျွန်တော်အဲ့ဒီနေရာကိုဖြစ်တယ်။ဒီကတော့ကျွန်တော်ကစစ်ကောင်စီရဲ့ကောင်းတိုင်းကညာကျွန်တော်တို့ကလိုက်ချုပ်ချုပ်ပြီးမှဖြတ်ပြီးမှပေါ့နော်စစ်ကောင်စီရဲ့လက်ပါစီတွေကိုတိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့လည်းသူတို့နဲ့ဝေးတဲ့နေရာကနေရှောင်ကျဉ်ပေးကြဖို့ကိုတမ်မနီကတိုက်တွန်းလိုက်ပါတယ်ဒီကျွန်တော်တို့ဒီအဖွဲ့တွေနေရာလေဒီကျတဲ့ဘွားကျတဲ့ဘွားအဖွဲ့တွေကိုကျွန်တော်တို့အဖွဲ့တွေကဖွဲ့တွေနေကဒီကောင်တွေကိုဒီစစ်ကောင်စီရဲ့လက်ပါစီအကုန်လုံးကျွန်တော်တို့ကဒီအနေနဲ့ပြည်သူတွေကျွန်တော်တို့ကဝင်ရောက်တိုက်ခိုက်မှာဖြစ်တဲ့တော့မြို့သားညညရေးအစိုးရအန်ယူဂျီကလည်းအာဏာသိမ်းစစ်ကောင်စီကိုတနိုင်ငံလုံးအတိုင်းအတာနဲ့ခုခံတော်လှန်ရေးတိုက်ပွဲစတင်ပြီလို့စက်တင်ဘာလ9ရက်နေ့ကအတိအလင်းကြေညာထားပြီးတနိုင်ငံလုံးကိုလည်းအရေးပေါ်အခြေအနေကြေညာထားပါတယ်စက်တင်ဘာလ9ရက်နေ့နဲ့10ရက်နေ့နေ့တာအတွင်းမှာတင်းစနိုင်တိုင်းစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်နဲ့ချင်းပြည်နယ်တို့မှာခုခံတော်လှန်တိုက်ပွဲ17ခုနဲ့ပောက်ကွဲမှု9ခုရှိခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်38ဦးသေဆုံးတယ်လို့10ဦးတရားရထားတယ်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။